Shuza Pyada Kenchero Chimamar, Dinero, Chito Sine, Juza Atoba, Surakonsa Nawingatoma Pipar, Tita Kante Sabai, Nima, Litima, Naru Abatiudo, Pyada Kenshiro Nai, Dinudi, Yungji Do Sine, A Jinko Jinchen, Chito Sine, Juza Ato Chen, Naru the Ken Yeshu Kriku, Mio Lindo Sine, DG Chenugu, Naru di, Asimabi Aumil, Puratir. Chanzama, General Yungchito Miago. Mapime Yibe, a loco Josa Atobi, Lopotwe, a changing Taitun Tara, Duyadalo. Dino di Catento Amurugu, Chichimita Sine, Sawajalo, Pura Duyare. Deco can such house by Selego Chiba. Tachan, General Nene. Chito Sine, Josa Atoba, Sura Abango, Winga, Toma Chibare. Deco can Saton Sabai Satoma, Yakudu, Yungchichin. Myolin chen, chichin, yi dong ma di le shi. Yi dong ma ru duen, chichin mi da di, a miasong pietari lu piora duya re. Sura ka ro, a lo ro ne ni, piora, a tu di pien joza a tu da ha, a lom be, mi miet de. Da yi me, miet de sura te, da yi, miet di da ma ka, a chin di la a long te, a lu da na a long te, a ya ka te te, chichin mi da si ne, joza a tu chin ha, a miasong pietari lu. ပြောနေခြင်းဖြစ်ပါတယ်ချစ်တော်စိတ်နဲ့ကြိုးစားအားထုတ်တာဟာဘာဖြစ်လို့အမျက်ဆုံးဆိုတာထက်တာ၍မြင့်ရတာလဲဘယ်သူကိုချစ်တဲ့စိတ်နဲ့ကြိုးစားအားထုတ်ရမှာလဲမိစ္ဆာရှိပါတယ်မာကိုခန်းစင်းရဲ့စာပိုင် 29မှာအစွမ်းတက်တဲ့ရှင်များနဲ့ချစ်လို့ဤပညတ်ဒီပထမပညတ်ဖြစ်ထိုမှတပါကိုနဲ့ဆက်ဆိုင်တော်သူကိုနဲ့မြတ်ချစ်လို့ဟူသောဒုတိယပညတ်ဒီပထမပညတ်နဲ့သဘောတူဤလို့ပြောရတွေ့ရတယ်ဘုရားသခင်ကိုယ်တိုင်ကဘုရားသခင်ကိုစင်လုံးကျွမ်းမဲ့တဲ့ချစ်ခြင်းကိုနဲ့ဆက်ဆိုင်တော်သူကိုနဲ့မြတ်ချစ်ခြင်းဟာပညတ်တကာတို့ထက်တာ၍မြတ်တယ်လို့သတ်မှတ်တော်ကြောင့် ချစ်တော်စိတ်နဲ့ကြိုးစားအားထုတ်ခြင်းဟာအမျက်ဆုံးဆိုတာထက်တာ၍မျက်နေခြင်းဖြစ်ပါတယ်။ဒါကြောင့်ဘာပဲလို့လို့ဘုရားသခင်ကိုချစ်တော်စိတ်နဲ့ကိုယ်နဲ့ဆက်ဆိုင်တော်သူကိုယ်နဲ့မြတ်ချစ်တော်စိတ်နဲ့ကြိုးစားအားထုတ်ရမှာဖြစ်ပါတယ်။လောကအလုပ်ပဲဖြစ်ဖြစ်အမှုတော်မြတ်လုံငါမဲ့ဖြစ်ဖြစ်ကြိုးစားအားထုတ်ပြီးလုပ်ရသူများတာလဲအောင်ပွဲခံရကြတာချီဖြစ်ပါတယ်။ ဘာမှမလုပ်ပဲမိဘအမွေကိုတိမ်ပေါင်းများစွာရရင်တောင်မှငပြင်းလက်ထဲရောက်တဲ့အမွေကတော့ကြာကြာမခံမဲ့ကုံသွားမှာဖြစ်ပါတယ်။ကျမ်းစာမှာဘုရားသခင်ကခေါ်ပြီးအသုံးပြုတဲ့ဘုရားသခင်လူအလုံးတို့ဟာအလုတ်ကိုစူးစမ်းအားထုတ်တတ်တဲ့လူတွေကြီးဖြစ်ကြောင်းတွေ့ရပါတယ်။ငပြင်းတွေကိုလူတွေကတောင်မှအသုံးမပြုကြဘူး။ငပြင်းတွေအတွက်လောကမှာတောင်မှနေရာမရှိဘူး။ကြောင်ကနေရတယ်ဆိုရင် ငပြင်းတွေအတွက်ကောင်းကင်နိုင်ငံမှာနေရာမရှိဘူး။ကြောင်ကနေရမယ်ဆိုတာသိချပါတယ်။ငပြင်းတွေထမင်းငတ်ရင်ဘုရားသခင်ကမတနာဘူး။အချင်းလို့ပြင်ပွေရွက်စိတ်ထံသို့သွားယူသူ၏အပြုမူတို့ကိုဆင်ခြင်သဖြင့်ပညာရှိလော။အလုံးမလုံခြင်တော်သူကိုအစာမစားစေနဲ့လို့ပြောရတွေ့ရပါတယ်။တုတ်တန်ခန်း 648-9 ဖျားသခင်ကိုချစ်တဲ့စိတ်နဲ့ကိုယ်နဲ့ဆက်ဆိုင်တော်သူကိုယ်နဲ့အမြတ်ချစ်တဲ့စိတ်နဲ့ကြိုးစားအားထုတ်ပြီးဆောင်ရွက်ချက်ဖို့လိုပါတယ်။အားလုံးသိပြီးဖြစ်တဲ့အတိုင်းပဲကြိုးစားအားထုတ်ခြင်းရှိတဲ့သူများတာလင်လောကမှာတလကောင်ကောင်းကင်နိုင်ငံတော်မှာတလကောင်အောင်မြင်မှုတရဖို့ချစ်မြင့်ခြင်းခံရတာကြီးဖြစ်ပါတယ်။တေကောခန်းကို 968 ဆတုံးမှာ95 ထိကိုကြည့်ပါ။ရှင်ပေါလုကငါခံရသောကျေးဇူးတော်ကိုလည်းအကျိုးမဲ့ခံရသည်မဟုတ်အခြားသောတမန်တော်အပေါင်းတို့ထက်ငါသည်တာ၍ကြိုးစားခြင်းကိုပြု၏။ထို့သောဆိုသောငါကြိုးစားသည်မဟုတ်ငါနှင့်တူရှိတော်မူသောဘုရားသခင်ကျေးဇူးတော်သည်ကြိုးစားတော်မူ၏လို့ပြောရတွေ့ရတယ်။တေကောခန်း 95 ဆတုံးကိုကြည့်ပါ။ဆူရာကတော့သူများတွေထက်တာ၍ကြိုးစားအားထုတ်ခြင်းနဲ့ဆန္ဒရှိပါတဲ့။ဒါဆိုရင်တန
ဒါကြောင့်ဓမ္မမေဆွေဒီနေ့ဒီနှစ်ခုပတ်တရားတော်ကြားတဲ့အချိန်ကစပြီးဘာပဲလုပ်လို့ဖျားသခင်အနှစ်သက်ဆုံးသောနှလုံးသားဖြစ်တဲ့အကျင့်သီလရှိသမျှထက်အလှူဒါနရှိသမျှထက်တာ၍မြတ်တဲ့နှလုံးသားနဲ့လှူဆောင်ပါဆရာကတော့ဘာပဲလုပ်လို့ဖျားသခင်ကိုချစ်သောစိတ်နဲ့ကိုယ်နဲ့ဆက်ဆိုင်သောသူကိုယ်နဲ့မျှချစ်သောစိတ်နဲ့စူးစမ်းအားထုတ်ပြီးလှူဆောင်ပါဒါဆိုရင်သင်ဟာဒီလောကမှာတလကောင်ကောင်းကင်နိုင်ငံတော်မှာတလကောင်ဘုရားသခင်ရှိလို့ရှိမှမျက်နာရတော်သူဖြစ်လိမ့်မယ်။အောင်မြင်မှုတရဖို့စုကိုစောင့်ရတော်သူဖြစ်လာလိမ့်မယ်လို့ကျွန်တော်ခွန်အားပေးတိုက်တွန်းအပ်ပါတယ်။ချစ်တော်စိတ်နဲ့ကြိုးစားအားထုတ်တတ်ကြပါစေကြောင်းဝင်ငှပါတယ်။တန်ရှင်တော်ဝိညာဉ်တော်သည်တင်းတို့မှစပါစေတော့အာမင်။